2016-2019 ခုဘဏ္ဍာရေးနှစ်အတွက်ပြည်မနာတပ်ကုန်းလမ်းအပါအဝင်နေပြည်တော်ကောင်စီ10မြို့နယ်မှာရှိတဲ့လမ်းတရားတွေကိုကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကအချိုးကျတင်တာခေါ်ယူသွားမယ်လို့သိရပါတယ်။ကုမ္ပဏီတွေအနေနဲ့လည်းတင်တာစည်းမျဉ်းကိုတေချာဖတ်ပြီးအမှန်တကယ်အာမခံဆောင်ရွက်နိုင်တဲ့လုပ်ငန်းကိုသာရွေးချယ်လျှောက်ထားဖို့လဲလိုအပ်တယ်လို့ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနမှညွှန်ကြားရေးမှူးဦးကိုနိုင်ကပြောပါတယ်။နေပြည်တော်ကောင်စီနယ်မြေတွင်းမှာဒီမြို့နယ်10မြို့နယ်ပေါ့ပြည်မနာလေဝေးတပ်ကုန်းမြို့နယ်ပြင်သီးမြို့နယ်9မြို့နယ်ဒီ10မြို့နယ်လုံးမှာရှိတဲ့လမ်းတရားတွေကိုအချိုးကျပြီးတော့ပြည်မနာနဲ့လေဝေးမှာဒါရေပေးရေတွင်းနေအများဆုံးလူတဲ့အတွက်ဒါလေးကျွန်တော်တို့အကောင့်တွေပေါ်တာဖြစ်ပါတယ်နောက်တစ်ခါကျွန်တော်ပြန်ကျစ်ဆက်လမ်းဖြစ်တဲ့ပြည်မနာနဲ့တပ်ကုန်းဆက်သွယ်တဲ့ကျွန်တော်အရှိဘက်ကဒီပြန်ကျစ်ဆက်လမ်းမှာလည်းပျက်စီးရွေးမှုတွေရှိတဲ့အတွက်ဒါဒီလုပ်ငန်းတစ်ခုအနေနဲ့ထည့်သွင်းပြီးတော့တင်တာခေါ်ကုမ္ပဏီတွေအနေနဲ့တင်တာစည်းမျဉ်းကိုတေချာဖတ်ပြီးအမှန်တကယ်အာမခံဆောင်ရွက်နိုင်တဲ့လုပ်ငန်းကိုသာရွေးချယ်လျှောက်ထားဖို့လိုအပ်ပြီးမဆောင်ရွက်နိုင်တဲ့လုပ်ငန်းကိုတင်တာအနိုင်ရလို့စိတ်နဲ့ယူခဲ့ပါကလုပ်ငန်းအရည်အသွေးမပြည့်မီမှုတွေစီကံချက်မညီမှုတွေကြောင့်နှစ်ဖက်မလိုလားအပ်တဲ့ပြဿနာတွေဖြစ်ပေါ်နိုင်တယ်လို့ကျေးလက်ဒေသဖွံ့ဖြိုးတိုးတက်ရေးဦးစီးဌာနကအသိပေးထားပါတယ်ဒီသတင်းကို Central News Bureau မှကေတဲဆန်းကပေးပို့တာဖြစ်ပါတယ်